village page လေးရနေပြီးတော့ကြိုဆိုပါတယ်ကျွန်တော်ဒီ main tutorial လေးကဒီကျွန်တော်ရိုက်ခဲ့တဲ့ပုံတွေမှာဒီအင်ဂျီတွေပေါ့နော်အင်ဂျီမှမဟုတ်ဘူးဒါဘလူကာလာမျိုးကိုမဆိုကျွန်တော်တို့လိုချင်တဲ့ကာလာရအောင်အတွက်ကျွန်တော်ပြောင်းတဲ့ဗီဒီယိုသင်ခန်းစာလေးပေါ့နော်ဒီပုံကိုလည်းကျွန်တော်ရဲ့ page လေးမှာကျွန်တော်မနေ့ကတင်ပေးထားတယ်ပေါ့နော်အဲ့ဒါနေပြီးတော့ download လုပ်ပြီးတော့တကယ်လို့လူချင်းမျိုးစက်တယ်မှာ Photoshop software ရှိတယ်ဆိုလို့ရှိရင်ဒါကိုယ့်အကူကျွန်တော်ခုပြတဲ့တင်ပေးတဲ့အတိုင်းပေါ့နော်ကျင်းလိုက်လို့ရှိရင်ပို့ပြီးတော့အဆင်ပြေပါတယ်ဟုတ်ပြီအဲ့တော့အရန်လဲစိတ်ဝင်စားဖို့ကောင်းတယ်ဒီနေ့ lesson တွေကပြီးတော့အရန်လဲသုံးဝင်တယ်ပေါ့နော်ကဲဟုတ်ပြီအဲ့တော့ကျွန်တော်စလိုက်အောင်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ဒီ Photoshop software တွေမှာဒါ model ပထမပုံအင်ဂျီအနေအောင်လေးဝတ်ထားတယ်ဒုတိယပုံသူလည်းအင်ဂျီအနေအောင်လေးဝတ်ထားတယ်ပေါ့နော်ဒီနေရာမှာကျွန်တော်အင်ဂျီအနေအောင်မဟုတ်ဘဲနဲ့တခြားအယောင်တွေဆိုတော့မရဘူးလားဆိုတော့ရတယ်အဲ့တော့ဘာမှမဆိုရင်လည်းဒါကျွန်တော်အနေအောင်ဆိုပြီးတော့ကျွန်တော်စပွန်ဆာပေးမဲ့ပုံတွေလည်းမရှိဘူးပေါ့နော်အဲ့တော့ကျွန်တော်ကကျွန်တော်အင်တာနက်ကရှာပြီးတော့ဒီ red dress ဆိုပြီးတော့ yay ထည့်ကြည့်လိုက်တဲ့အချိန်မှာဒီအင်ကြီးအနီအောင်ဝတ်ထားတဲ့ဒီခုလို model လေးကြာလာတော့ကျွန်တော်လည်း resolution ကောင်းကောင်းနဲ့ပုံတွေကိုကျွန်တော်တင်ထားတယ်တင်ထားပြီးတော့ကျွန်တော်ဒီလိုပြန်ပြီးတော့ဒါရှင်းပြဖို့ tutorial သင်ခန်းစာမှာကျွန်တော်ပြန်ပြီးတော့အသုံးချရပါတော့အဲ့တော့မူရင်းရိုက်ခဲ့တဲ့ဒီနိုင်ငံခြား photographer တွေကိုလည်းဒါကျွန်တော် credit ပေးပါတယ်ဟုတ်ပြီအဲ့တော့ကျွန်တော်စလိုက်အောင်ဒီမှာဆိုလို့ရှိရင်ဒီကျွန်တော်တို့ရဲ့ model อ่ะဗောနော်အင်ဂျီအနေအောင် WhatsApp ဝတ်ထားတယ်အဲ့တော့သူ့ရဲ့အနေအောင် WhatsApp ကိုကျွန်တော်ကလိုချင်တဲ့အင်ဂျီအရာပြောင်းမယ်ဗျာဟုတ်ပြီလားဒါ bro တို့လူချင်မင်းတို့ဒါနားလည်အောင်ပြောမယ်ဆိုလို့ရှင်ဒီအင်ဂျီကိုကျွန်တော်တို့ကြိုက်တဲ့အရာပြောင်းမယ်အဲ့တော့ကျွန်တော်တို့အဲ့လိုအရာပြောင်းမယ်ဆိုလို့ရှင်ကျွန်တော်တို့ပထမဆုံးလုပ်ရမှာကဒီအောက်ကကျွန်တော်ခုပြထားတဲ့ဒီ icon လေးကိုနှိပ်လိုက်မယ်နှိပ်ပြီးလို့ရှင်ဘယ်လိုသွားမလဲဆိုတော့ကျွန်တော် hue and saturation ဆိုတဲ့ adjustment layer ကိုကျွန်တော်ခေါ်လိုက်မယ်ဗောနော်ဒီ hue and saturation ဆိုတဲ့ adjustment layer ကဘာအဓိပ္ပာယ်လဲဆိုတော့ကျွန်တော် color theory နဲ့ပတ်သက်တဲ့ဒါ adjustment layer တခုပေါ့နော်ဒီမှာဆိုလို့ရှိရင်ကျွန်တော်ဒီမှာလူချင်းမျိုးတွေ့ရမှာဆိုရင် solid color ရှိမယ် gradient pattern ဒီအဲ့အသုံးခုပြီးရချိန်မှာဒီမှာမြင်းကြောင်းလေးတစ်ကြောင်းနဲ့ဒါအဆုံးထက်တာပေါ့နော်ဒီဘွားဟာရဒါ gradient နဲ့ပတ်သက်တဲ့ solid color နဲ့ပတ်သက်တဲ့ဒါ group တခုပေါ့နော်ဒီမှာဆိုလို့ရှိရင်အုပ်စု၄ခုရှိရယ်သူတို့ကအမျိုးအစားမတူတဲ့အုပ်စု၄ခုပေါ့နော်ဒါရှင်းပြောရင်ကျွန်တော် user တွေကိုအသုံးပြုဖို့ကူစေဖို့ပေါ့နော်ဒီ Photoshop ကနေပြီးတော့သူတို့ software ထုတ်တဲ့ company ကနေပြီးတော့ကျွန်တော်တို့ဖွဲ့ပြီးတော့ကျွန်တော်တို့ဒါပြထားတာပေါ့နော် group ဖွဲ့ပြီးဒါကျွန်တော်တို့ကိုပြထားတယ်အဲ့တော့ဟုတ်ပြီကျွန်တော်ဒီမှာဆိုလို့ရှိရင် group အုပ်စု၄ခုရှိရယ်ဒီမှာဆိုလို့ရှိရင် hue and saturation အကြောင်းဒီ vibrance တွေတင်နေတယ် group ထဲမှာ color balance တွေ black and white တွေ photo filter တွေ channel mixer တွေcolor lookup တွေပေါ့နော်ဒါဟုတ်ပြီကျွန်တော်နောက်မှရှင်းပြမယ်ဒီနေ့ကကြာတော့ကျွန်တော်ဒီ hue and saturation adjustment layer ကိုကျွန်တော်တို့ခေါ်လိုက်တယ်ခေါ်လိုက်ပြီးလို့ရှိရင်ကျွန်တော်ဘာကိုနှိပ်မလဲဆိုတော့ဒီနားမှာကျွန်တော်တို့ hand tool လေးဆိုပြီးတော့တက်တက်ရှိရပေါ့နော်ဒီ hand tool ကတော့ဘယ်နေရာမှာတုံးလဲဆိုတော့ကျွန်တော်တို့လိုချင်တဲ့ဒီပုံတွေက pixel ရှိတဲ့နေရာကိုထောက်လိုက်လို့ရှိရင်ဒီ hue and saturation lightness ဒီ slider ဘာလေးတုံးကွာ effect တက်ရောက်တယ်ပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်ဒီပုံမှာဆိုလို့ရှိရင်ကျွန်တော်ကဒီ model ပုံတွေကိုပဲမြင်ရတာတကယ် Photoshop ထဲမှာမြင်ရကြတာ pixel လေးတွေနဲ့ပေါ့နော်ကျွန်တော် zoom ဆွဲပြမယ်အနည်းဆုံးဆွဲလေတော့ pixel လေးတွေဒီ RGB ဆိုတဲ့ channel 3ခုကိုရောပြီးတော့ပဲဒါအခုလိုပဲဒါ pixel ဆိုတဲ့4000တုံးလေးနဲ့ကျွန်တော်တို့မျက်စိကိုမြင်ရဖို့အတွက်သူကဒါဖွဲ့စည်းထားအဲ့တော့ဒါ Photoshop ကဒါနားမလဲဘူးသူလူပုံတွေဘာပုံတွေဖြစ်တယ်ဆိုတာနားမလဲဘူးကျွန်တော်ထောက်လိုက်တဲ့အကွက်တိုင်းမှာဒီသူ့ရဲ့4000အကွက်လေးကိုဆိုရယ် pixel ကိုထောင်းမိတဲ့အရာအောင်ပဲသူကဆက်လက်လုပ်ပေးလိမ့်မယ်ပေါ့နော်။ဒါပေမဲ့ကျွန်တော်ဒီမှာမြင်ရကြတော့ဒီအင်ဂျီအရာဒီအင်ဂျီရောင်ကြည့်လိုက်လို့ရှိရင်လည်းသူအနီရောင်ရှိတဲ့ဒီတောင်တုံးလေးတသေးလေး pixel တွေနဲ့ဒါဖွဲ့စည်းထားမယ်။အဲ့တော့ကျွန်တော်တို့ကဒီအင်ဂျီအရာကိုထောက်လိုက်တယ်ဆိုလို့ရှိရင်ဒါအနီရောင် pixel ရှိတဲ့အတုံးကိုထောင်းမိရဆိုပြီးတော့ Photoshop ကသူ့ဘာသူဆက်ကနားလည်လိမ့်မယ်ပေါ့နော်။ software ကသူနားလည်လိမ့်မယ်။ဟုတ်ပြီအဲ့တော့ကျွန်တော်ပြောနေကြတယ်ကျွန်တော် hand tool နဲ့ဒါကျွန်တော်နှိပ်ပြီးတော့ထောက်လိုက်ထောက်လိုက်တဲ့အချိန်မှာဘာဖြစ်လဲဆိုတော့ဒီ channel မှာရှိတယ်မူရင်းရှိရဲ့ master နဲ့ပြီးတော့ red channel ဆိုပြီးတော့ပြောင်းသွားနေမှာပေါ့နော်ဘာဖြစ်လို့လဲဆိုတော့သူ့ရဲ့ angle ကိုကကျောင်းအနီအောင်ရှိတယ်ဒါ pixel ကိုထောက်မိတဲ့အတွက်ဒီမှာသူ့ရဲ့ channel ထဲမှာကျွန်တော် red channel ကိုဒါ auto ပြောင်းသွားရယ်ပေါ့နော်အဲ့တော့တခြားနေရာကိုထောက်မိရောကျွန်တော်ဒါဆိုလို့ရှိရင်ဒီနေရာမှာဆိုလို့ရှိရင်သူက yellow ဖြစ်သွားတယ်ပေါ့နော်ဒါမှဆို yellow ဖြစ်သွားတယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ angle ကို color ပြောင်းမှာအတွက်ကြောင့်မို့ကျွန်တော်တို့ angle ကိုထောက်လိုက်တယ်ဒီမှာ red channel ဖြစ်သွားတယ်ပေါ့နော်
အဲ့ဒီဟာပြီးလို့ရှင်နောက်တစ်ခုကဘာလဲဆိုတော့ကျွန်တော်ဒီ who တွေကို who စလိုက်တာဘာနဲ့ situation ဘာနဲ့ကိုကျွန်တော်အဆုံးထိဆွဲတင်လိုက် situation ကကျွန်တော်အဆုံးထိမရောက်လည်းကိစ္စမရှိဘူးကျွန်တော်ဆုံးဆွဲပြီးကြည့်လိုက်ပါတော့ဒီလောက်လောက်ဆိုရပြီနော်ဒီလောက်အရင်ကြီးလည်းများစရာမလိုဘူး60ကျွန်တော်ဒီပုံမှာဆိုလို့ရှင်ကျွန်တော်80လောက်ကိုကျွန်တော်ထားလိုက်မယ်ပေါ့နော်ဟုတ်ပြီကျွန်တော်80လောက်ကိုကျွန်တော်ထားလိုက်မယ်ဒီ who situation ဒီ who အပေါ်ကစလိုက်တာဘာကြီးဟိုကကြတော့ကျွန်တော်အဆုံးထိထားလိုက်မယ်အဲ့တော့ဟုတ်ပြီကျွန်တော်နောက်ဆုံးဆင်းရကျွန်တော်ဘာလုပ်မလဲဆိုတော့ဒီအောက်မှာရှိရဲ့ဒီ color range ဘာလေးကိုကျွန်တော်ကစားပေးမယ်ပေါ့နော်အဲ့ color range ကဘာလဲဆိုတော့ဒီအပေါ်ကကျတော့ကျွန်တော် import ပေါ့နော်ဒီဘောကကျတော့ကျွန်တော်အခုဒီရနေတယ် model မှာရနေ color spectrum ပေါ့နော်အဲ့တော့ဘာကိုပြောတာလဲဆိုတော့ import နဲ့ output ကိုပြောတယ်သူကျွန်တော်တို့ import ကျွန်တော်ကစားထားတဲ့အကြောင်း output ကကျတော့ကျွန်တော်ဒီ range တဲမှာရှိမဲ့အကြောင်းပေါ့နော်ဒီမှာဆိုလို့ရှိရင်ဒီအပြာနုရောင်နဲ့ဒီအရန်ရှင်းနေအကြောင်းကဒီအောက်ကဒီ color range တဲ့မှာကျွန်တော်ရှားနေမယ်ဆိုပြီးတော့ဒါဒီတုံးလေးနဲ့သူ value တန်ဖိုးတစ်ခုဒါသတ်မှတ်ပေးထားတယ်လို့ပြောလို့ရပါတော့။အဲ့တော့ကျွန်တော်ကဒီတုံးနဲ့မလုပ်မလဲဆိုတော့ကျွန်တော်ကအင်ဂျီကိုပဲပြောင်းကျင်တဲ့အတွက်ကြောင့်မလို့ကျွန်တော်အင်ဂျီကိုပဲ select လုပ်ပြီးသားဖြစ်အောင်လို့ကျွန်တော်ဒီတုံးလေးကိုရွှေ့ပြီးတော့ကျွန်တော်ကစားပေးလို့ရတယ်ပေါ့နော်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့အနည်းဆုံးကျွန်တော်အင်ဂျီကိုselect ဖြစ်အောင်လုပ်ပေးနိုင်လေအသားရည်ကိုကျွန်တော်တို့ပြန်ပြီးတော့ retouch လုပ်ကြိုက်အပိုင်းအပိုနည်းလေးပေါ့နော်အဲ့တော့ဟုတ်ပြီကျွန်တော်တို့ဒီကောင်ကိုရွှေ့ကြည့်အောင်ဒီကောင်ကို expand နည်းနည်းဖြစ်လေပိုကောင်းနေပေါ့နော် color ကိုအများကြီးရအောင် ng အကြောင်းမျိုးစုံနဲ့ပိုရအောင်လုပ်လို့ရရဲ့ဟုတ်ပြီအဲ့တော့ကျွန်တော်ကဒီမှာဆိုလို့ရှိရင်ဒါသူအသားရောင်ပေါ့နော်ကျွန်တော် select မဖြစ်မိအောင်လို့အနည်းဆုံးဒီ range ဘာလေးကိုကျွန်တော်တော်လေးကိုကတ်တဲ့ထိကိုကျွန်တော်ယူလိုက်မယ်ယူပြီးလို့ရှိရင်သူ့ရဲ့ဒီနှက်ခမ်းနဲ့ဒီနေရာလေးမှာရှိသေးရပေါ့နော်သူ့ရဲ့ဒီငါလက်ကိုပဲမပေါင်လို့ကျွန်တော်ဒီ range ကိုကျွန်တော်ယူလိုက်မယ်ဟုတ်ပြီဒါလူချင်းမျိုးရဲ့ဒီပုံမှန်ရှိတဲ့ pixel ကိုမူတည်ပြီးရပေါ့နော်ဒီ color ကိုဒါကစားဖို့လုပ်မယ်ဟုတ်ပြီအဲ့ဆိုလို့ရှိရင်ကျွန်တော်ဒီဟာဆိုလို့ရှိရင်ကျွန်တော် okay ဒါဆိုလို့ရှိရင်ကျွန်တော်ရပြီလို့ထင်တယ်သူ့ရဲ့ဒီအင်ဂျီကိုဒါ select ကောင်းကောင်းလုပ်နိုင်သွားပြီလို့ကျွန်တော်ထင်တယ်ဒီနားမှာတခြားနေရာမှာစုံးနေရတဲ့အတွက်ကျွန်တော်အရင်စိတ်မပုံနဲ့ကျွန်တော်ပြန်ပြီးတော့ဘာလုပ်လို့ရလဲ retouch လုပ်လို့ရတယ်ဘာနဲ့လုပ်မှာလဲကျွန်တော် brush tool ကို mask ထုတ်ပြီးတော့ကျွန်တော်လိုချင်တာနဲ့မလိုချင်တာကိုကျွန်တော်တို့ပြန်ပြီးတော့ခြေလို့ရပါတော့အဲ့တော့ဟုတ်ပြီဒီကောင်ရှင်ကျွန်တော်တို့အဲ့အရေအကုန်လုပ်ပြီးရတယ်ကျွန်တော်တို့ဒီကောင်ကို saturation ကိုကျွန်တော်တို့0ပေးလိုက်ပေးပြီးလို့ရှင်ဒီ who ကိုကျွန်တော်ကစားကြည့်လဲပါတော့အဲ့ကြောင့်ရှင်ဘာဖြစ်လဲဆိုတော့သူ့အင်ဂျီကအခုလိုပြောင်းသွားရယ်ဆိုတဲ့ပုံစံကိုကျွန်တော်တို့တွေ့ရမှာတော့အဲ့တော့ကျွန်တော်အနည်းအောင်ပြောင်းနေလဲရတယ်ကျွန်တော်တို့အနည်းအောင်ဒီ lightness slider တုံးလေးကို short ပြီးတော့ကျွန်တော်တို့ကစားလို့ရတယ်သူ့အောက်မှာဒီအောက်မှာအရောင်ကြီးကကြတော့ဒါရုပ်တိမရှိဘူးပေါ့နော်ဘာဖြစ်လို့ဆိုသူမူရင်းရိုက်တဲ့ပုံမှာ ਉਹ ပဲဒါဒီရောင်ကြီးကပေါ်နေအောင်နော်ဒါအဲ့တော့ဒါတော့ချွင်းချက်ကျွန်တော်ဂျန်နာအကုန်လုံးကဒီမှာအရောင်ပြောင်းသွားလို့ရတယ်ဒါဆိုလို့ရှိရင်ဒီ master ဆိုတဲ့ channel မှာမဟုတ်ဘူးဒီမှာလူချင်းမင်းတို့တတိထားမှာတကူကဒီ who and situation ကိုပြန်ပြီးတော့ဝင်တဲ့ချိန်မှာ master ဆိုပြီးတော့ original ပေါ်နေလိမ့်မယ်ပေါ့နော်အဲ့တော့ကျွန်တော်အရင်ဆုံးထောက်ပြီးတော့ကစားခဲ့ရပါလေဆိုတော့ဘာဖြစ်လို့မဂျန်နာဆိုတဲ့ဖရက်ချန်နယ်ကိုကျွန်တော်ဆက်လက်ထောက်ခဲ့တယ်ဒါလို့ဘာဖြစ်လို့မဂျန်လာဆိုရဲဒီ channel ကိုပြောင်းသွားရလဲဆိုတော့ကျွန်တော်ဒီအောက်က color spectrum လေး color range လေးကိုကစားပေးရင်လည်းဒီမဂျန်လာဆိုရဲ channel ကိုသူရောင်းမှမသိရောက်သွားရပါတော့เนาะဒါလည်းမှတ်ကမဲ့ရတခုပဲဒီ range ကိုကျွန်တော်တို့ပြောင်းတဲ့ချိန်မှာဒီ channel ကအမျိုးမျိုးပြောင်းနိုင်တယ်အဲ့ဒီပြောင်းတဲ့ဟာကိုမှတ်ထားပြီးတော့မှနောက်တစ်ခါပြန်ဝင်လို့ရှိရင်လည်းအဲ့ channel တွေမှာကျွန်တော်ပြန်ဝင်လို့ရတယ်တချို့ပုံတွေမှာဒီ ng အနီအောင်ထောက်လိုက်တော့လည်းပဲဒီrange ကိုကစားပေးတော့လည်းပဲဒီ channel ကလုံးဝမပြောင်းတဲ့ပုံရှိရပါတော့ဒီ color select ကောင်းတဲ့ပုံပဲเนาะသူ့ပုံမှာကြောက်ဒီ highlight တွေကအချို့အရာမငြိမ်မငြိမ်လဲဆိုတော့ကျွန်တော်ကဒီမှာ magenta ရောက်တဲ့အထိပေါ့เนาะဒါ select လုပ်ခဲ့ရပါတော့တကယ်လို့လူချင်းမင်းတို့ပြန်ပြီးတော့ train ကြည့်ရချိန်မှာဒီ red channel မှာပဲ select လုပ်ပေးနိုင်လဲဒါအဆင်ပြေပါတော့ဒီမှာဆိုလို့ရှိရင်ကျွန်တော်အမျိုးမျိုးဒါပြောင်းလို့ရမှာပေါ့ကျွန်တော်ဒီ range တွေပဲထားလိုက်မယ်ဟုတ်ပြီအဲ့တော့တကယ်လို့ highlight တွေ shadow တွေကိုမှကျွန်တော်တို့ပြန်ပြီးတော့တချို့ ਆ ရင်စင်မပြေဘူးဆိုလို့ချေလို့ရှင်ဘာလို့လို့ရလဲကျွန်တော် blend if ကိုကျွန်တော်တွားလို့ရတယ်။ blend if ကကျွန်တော်နောက်ပိုင်းကျမှ theory နဲ့တက်တက်
တင်ပေးမယ်။သူက shadow တွေ highlight တွေကိုခေါ်တဲ့နေရာမှာကျွန်တော်တို့အသုံးပြုပါတယ်။အဲ့တော့ blend if ကိုကျွန်တော်ဘယ်လိုခေါ်လဲ။ဒီ layer အသုံးထား layer ရဲ့ညာဘက်ကဒီလွတ်နေတဲ့နေရာမှာပေါ့နော်။ကျွန်တော်နှစ်ချက်နှိပ်လိုက်။နှစ်ချက်နှိပ်ပြီးလို့ချင်းကျွန်တော် bounce လာမှာပေါ့နော်။အဲ့ bounce တစ်ခုမှာကျွန်တော်တို့အောက်က layer ဒီ underlying layer ပေါ့နော်။ဒီအောက်က layer မှာအောက်က layer ရဲ့ကျွန်တော် shadow တွေ highlight တွေကိုကျွန်တော်ပြန်ခေါ်လို့ရမယ်။အဲ့တော့ကျွန်တော်ပြန်ခေါ်ကြည့်အောင်။ဒါဆိုလို့ချင်းအရင်သူတခြားရောက်နေဖြစ်လာပြီဆိုတဲ့အချိန်မှာကျွန်တော်ဒီ slider တုံးလေးကိုဒါနှစ်ချမ်းခွဲလိုက်ဒါ smooth ဖြစ်တဲ့အားပေါ့နော်အဲ့တော့ဟုတ်ပြီဒီကောင်လေးကိုလည်း highlight ကိုကျွန်တော်ပြန်ခေါ်လို့ရတယ်သူ highlight hash ဖြစ်နေအောင်ကျွန်တော်အခုအထိမတွေ့ရသေးဘူးနော်ဒီနားလေးမှာ hash ဖြစ်တာနော်အဲ့တော့ hash ဖြစ်တယ်ဆိုတာဒါရှင်းပြလို့ရှင်ဒီလိုအကွဲချောင်းကြီးဒီလိုကြီးဖြစ်သွားဘူးနော်ကျဉ်းကျဉ်းတန်းတန်းကြီးဖြစ်သွားတာကိုပြောတာအဲ့တော့ဟုတ်ပြီဒီနားမှာကျွန်တော် smooth ဖြစ်အောင်လို့ပါလို့မယ်ဒီမှာ trick လေးတကူက order နှိပ်တာရယ်เนาะ order နှိပ်တာပြီးတော့ကျွန်တော်ဒီ slider တုံးလေးကိုကျွန် order နှိပ်ပြီးတော့နှစ်ချမ်းခွဲမှာဟုတ်ပြီလားအဲ့တော့ order နှိပ်ပြီးတော့ကျွန်တော်နှစ်ချမ်းခွဲဘာလို့နှစ်ချမ်းခွဲရလဲဆိုတော့ဒါအလွယ်ရမ်းခဏလိုက် smooth ဖြစ်အောင်လို့သူ့ရဲ့ color လေးကိုကျွန်တော်ထပ်ပြီးတော့ expand ချဲ့ပြရအောင်เนาะအဲ့တော့ဟုတ်ပြီကျွန်တော် okay နှိပ်လိုက်ပြီနှိပ်ပြီးရရှင်ဒါကျွန်တော်ပြောင်းထားရဲ့ engine ရောင်ကိုကျွန်တော်ဒီလိုရှားရယ်ပေါ့เนาะတကယ်လို့မှကျွန်တော် loss ဖြစ်သွားရဲ့pixel တွေကိုပြန်ပြီးတော့ရှာခြင်းတယ်ကျွန်တော်အောက်မှာမတေချာသေးဘူးကျွန်တော်မျက်နာကိုမှအဲ့လိုမျိုးကျွန်တော်ပြောင်းခဲ့တဲ့ color ရာတက်ရောက်နေသေးတယ်ဆိုပြီးတော့ဒါထင်ခဲ့လို့ရှိရင်လည်းဘာမှစိတ်မပူနဲ့ဒီမှာကျွန်တော်ဒီ hue saturation ကစားတဲ့အပိုင်းလေးရဲ့ညာဘက်မှာဒီဘယ် adjustment layer ကိုခေါ်ကျွန်တော်အလကားရတာအလကားပါလာတာဘာပါလာလဲဆိုတော့ကျွန်တော်ဒီ mask layer ပါလာ mask အုပ်လို့ရရဆိုရင်ဟာပါလာပါတော့ဒီ adjustment layer ကဘယ်အောင်ပဲခေါ်ခေါ်ဒီ mask ကကျွန်တော် free ပါလာပြီလားအဲ့တော့ကျွန်တော် mask ကိုဒါထောက်လိုက်တယ်ဒီကောင်မဟုတ်ဘူးဒီကောင်ပေါ့နော်ထောက်လိုက်ပြီးရင်ကျွန်တော်ဘာခေါ်လဲဆိုတော့ကျွန်တော် B ကိုနှိပ်လိုက် press 2ကိုခေါ်တယ်တကယ်လို့ B မှာ shortcut key မှာမတည်ဘူးဆိုလို့ရှိရင်လည်းဒီကျွန်တော် 2 ရောက်သွားဒီမှာဒီခဲတံပုံစံလေးနေပေါ့နော်အကောင့်လေးကိုကျွန်တော် right click နှိပ်ပြီးလို့ရှိရင်ကျွန်တော် press 2ကိုယူယူပြီးလို့ရှိရင်ဘာလုပ်မလဲ mask ရဲ့သဘောတရားရသူမျက်နှာဖုံးတက်တာကျွန်တော်မြင်ရှင်တဲ့ဘိုင်းနဲ့မမြင်ရှင်တဲ့ဘိုင်းနဲ့ခွဲထုတ်တဲ့နေရာမှာတုံးတယ်အဲ့တော့ကျွန်တော်က hue saturation ကိုကျွန်တော်ဒီ white mask နဲ့ပြထားရပါတော့အဖြူရောမျက်နှာဖုံးနဲ့ကျွန်တော်ပြခဲ့တယ်အဲ့တော့ကျွန်တော်မမြင်စေချင်တဲ့အပိုင်းတွေပြန်မြင်စေချင်တဲ့အပိုင်းပေါ့နော်ပြန်မြင်စေချင်တဲ့အပိုင်းကိုဒီမှာမပြထားတဲ့နေရာတွေမှာပြန်ခေါ်ရမှာအတွက်ကြောင့်မလို့ကျွန်တော်တို့ဒီကောင်းဆန့်ကျင်ဘက်ကျွန်တော်အနှဲ့အောင်နဲ့ချိန်မယ်အဲ့တော့ဟုတ်ပြီကျွန်တော်ဒီနေရာကိုလာတယ်ဒါဆိုလို့ရှိရင်မူရင်ပုံမှန်ရှိနေလောက်မယ်အရာပေါ့နော်အဲ့တော့ကျွန်တော်ကအနေအောင်အုပ်လိုက်မယ်အုပ်ပြီးလို့ရှိရင်ဘာလုပ်မလဲကျွန်တော်ဒီကောင်ကို brush နဲ့ light ချေပြီးတော့သူ့ရဲ့မူရင်း color ကိုကျွန်တော်ပြန်ယူမှာပေါ့နော်ဟုတ်ပြီအဆိုလို့ရှိရင်ဒါပေမဲ့ဒီကျွန်တော်တို့ဒီနေရာလေးမှာကျွန်တော်အနေအောင်လေးတန်းနေပါတော့အဲ့ကောင်အနေအောင်လေးကိုရှင်းပြလို့ရှိရင်ကျွန်တော်ဒီခဲရောင်ဆက်လက်ထဲမှာပဲဒါပါအောင်ပေါ့ဒါရုပ်တိပါမရှိအောင်တွေ့မယ်ဟုတ်ပြီအဲ့ပြဿနာကိုကျွန်တော်ဘယ်လိုရှင်းရဒီမှာကျန်တဲ့နေရာရအကုန်လုံးအစ်စ်ပြေပါပြီဒါပေမဲ့ဒီနေရာလေးမှာကျွန်တော်မမြင်ခဲ့တာသူ့ color range ကောင်းကောင်းမလုပ်နိုင်ခဲ့ဘူးပေါ့နော်အဲ့တော့ကျွန်တော်ဒီကောင်ထောက်လိုက်မယ်ထောက်ပြီးလို့ရှင်းပါလို့မယ်ကျွန်တော် reset ရထားရဲ့ magenta ကိုသွားပြီးလို့ရှင်းဒီကောင်ကိုကျွန်တော်တကယ်ဟိုခဲရောင်ရတဲ့အထိပေါ့နော်အဲ့တော့ဟုတ်ပြီဒီလောက်တော့ကျွန်တော်တို့အများဆုံးရထားရပါတော့ဒီလောက်အများဆုံးရထားဆိုတော့ကျွန်တော်တို့ဒီ mask ကိုကျွန်တော်ပြန်ယူပြီးတော့ကျွန်တော်ကျန်တဲ့အရောင်ကိုချိန်လိုက်မယ်ဒီကောင်ကိုကျွန်တော်မဖြောင်းနိုင်ဘူးဒါပေမဲ့ကျွန်တော်တို့ဘာလုပ်လို့ရလဲဆိုတော့ကျွန်တော်တို့တစ်ခုတက်ပြမယ်အဲ brush နဲ့ကျွန်တော် sample ယူပြီးတော့ကျွန်တော်ဒီကောင်ကို color ပြန်ပြီးတော့အစားထုတ်လို့ရရပါတော့အဲ့ဒီနေ့ကျွန်တော်ယူမယ် spectrum ထဲမှာအနည်းဆုံးကျွန်တော်ယူလို့မရခဲ့ဘူးပေါ့နော်အဲ့တော့ဒါထားလိုက်တော့သူ့ရဲ့ဒီပုံမှန်မူရင်းရှိနေတဲ့ဒီကွက်ကဲဒီကပုံစံဆရာကျွန်တော်တို့ဒီက challenge ဖြစ်စေမှာပုံပေါ့နော်ကျွန်တော်ရဲ့ဒီကျင်းတဲ့ပုံမှာလည်းကျွန်တော်ဒီတက်ကောင်းတဲ့ပုံကျွန်တော်ယူခဲ့တင်တယ်ဟုတ်ပြီဒါကိစ္စမရှိဘူးကျွန်တော်ရုပ်တိရှိအောင်လုပ်အောင်မှာကျွန်တော်တို့ပိုင်းအဲ့တော့ကျွန်တော်ဒီကောင်ကို black mask နဲ့ press 2ကိုယူပြီးတော့ black mask နဲ့ကျွန်တော်ဒီကောင်ကိုခြေဖို့အတွက်အချိန်ပေးရမယ်ဟုတ်ပြီဒီနေရာမှာခြေပြောင်းရဆေးမပုံနဲ့ကျွန်တော်ပြန်ခြေလို့ရတယ်ပြီးရင် zone ဆွဲကျွန်တော်ချဲလိုက်မယ်ပေါ့နော်
အချက်ချင်းဆုံးနေရာဖြစ်နေမှာမသိဘူး hobby จ้าဒီလိုခြေပြရပါတော့ဒါကျွန်တော် mask ကိုပိတ်လိုက်တဲ့ချိန်ဦးနဲ့ mask ကိုဖွင့်လိုက်တဲ့ချိန်မှာကျွန်တော်ဒီလိုခြေထောက်တွေ့ရတကယ်လူကြီးမျိုးတို့ဒါကျွန်တော်အမြန်ခြေလိုက်တာပေါ့နော်ပုံမှန်အသေးစိတ်ဆိုရင် zoom ဆွဲပြီးတော့ဒါအသေးစိတ်လေးတွေကိုကျွန်တော်ခြေကြည့်လို့ရတယ်ပေါ့နော်ဟုတ်ပြီကဲဒီပုံကအနည်းအားနေပြီးတော့ခင်းအောင်ပြောင်းပါပြီဒါပေမဲ့နောက်ဆုံးကျွန်တော်တို့ challenge ဖြစ်စီရဲ့အရာတစ်ခုရှိသေးတယ်အားလည်းဆိုတော့ဒီနာအကွက်လေးပေါ့နော်အဲ့ကောင်ကျွန်တော်ဘယ်လိုလုပ်လို့ရလဲဒါအများကြီးစိုးရင်စရာမလိုဘူးကျွန်တော်တို့brush ရအောင်ဖြစ်တယ်ဒီ layer တစ်ခုကိုကျွန်တော်တို့ဒီဆောက်လိုက်ဒီမှာကျွန်တော် layer ခေါ်လိုက်တာပေါ့เนาะဒီနောက်ကကျွန်တော်ပြင်ပြမယ် okay ဒီအောက်ကဒီအောက်ကဒူပါခင်ဗျားပေါ်လာရောရှုပ်တယ်ဒီ layer ကိုကျွန်တော်နှိပ်လိုက်တယ်ပေါ့เนาะနှိပ်လိုက်ရင်ဒီမှာ layer တစ်ခုဒီဆောက်ပြီးသားဖြစ်သွားပြီအဲ့အောက်မှာကျွန်တော် brush tool ကိုယူပြီးလို့ရှင်ကျွန်တော်ဒီမှာရှိရဲ့ switch ပေါ့เนาะ foreground နဲ့ background color ကိုကျွန်တော် default ချပြီးလို့ရှင်ပါလုံးလဲဆိုတော့ကျွန်တော် sample ယူမှာပေါ့နော်အဲ့ sample မယူခင်မှာဒီ eyedropper 2ကိုခဏသွားပြီးတော့ကျွန်တော် 3x3 average ကိုကျွန်တော်ယူရဲဒါ sample ယူဖို့တော့ပေါ့နော် 3x3 ဆိုတာဒါ pixel ကိုပြောရပါဘောနော်ဟုတ်ပြီပြင် brush 2ကိုယူပြီးတော့ကျွန်တော်တို့ဒီ flow ကိုကျွန်တော်တို့ 20% လောက်ဒီဒါထားလိုက်မယ် opacity ကိုလည်းကျွန်တော်နည်း short လိုက်ပြီးတော့ကျွန်တော်ဒီ brush 2ကိုဒီ angle ကနေပြီး sample ယူပြီးတော့နည်းလိုက်ချေချေဟုတ်ပြီအဲ့တော့ကျွန်တော်မူရင်း before နဲ့ after ကိုကျွန်တော်ပြန်ချိန်ကြည့်အောင်ဒီမှာကျွန်တော်တို့ထည့်ထားတဲ့ effect ကကျွန်တော်သိမသိတာဘူးအဲ့အောင်မှာကျွန်တော်အဆင်မပြေဘူးဆိုလို့ရှင် color လေးကိုကျွန်တော်နည်းနည်းပြန်ပြီးတော့တင်လိုက်ပါတော့ဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်တို့နောက်ဆုံးလုပ်ချင်တဲ့ပုံကိုကျွန်တော်ရပါပြီကျွန်တော် before နဲ့ after ကိုကျွန်တော်ပြန်ကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တော်တော်ချွေးပြောင်းပါတော့ before after before သူ့ရဲ့ဒီမူရင်းပုံပေါ်ဒီနားနည်းနည်းဝါကျဉ်ကျဉ်နေဖြစ်နေပါတော့ပြီးတော့ဒီအောက်က YouTube machine ရဲ့ဒါဒီတောင်းပြက်ဖြတ်နေဟာကြီးပေါ့နော်အဲ့သူအလင်းရောင်ကြောင်းမသိဘူးကျွန်တော်လည်းဒီတွေ့အစဉ်ပြေရဲ့ပုံတစ်ပုံယူလိုက်တာပဲပေါ့နော်ဒီပုံကကျွန်တော်တို့ challenge ပုံများတယ်ဒါပေမဲ့ကျွန်တော်တို့ပြင်နိုင်ခဲ့တယ်ယုတ်တိရှင်အောင်ဒါဆို before after ဒါ okay အဲ့တော့ကျွန်တော်နောက်တစ်ပုံကိုဆက်သွားလိုက်အောင်ဒီပုံမှာဆိုလို့ရှိရင်ဒါဒီပုံကျွန်တော်ကျင့်ခဲ့ပါတော့ဒီပုံမှာဆိုလို့ရှိရင်ကျွန်တော်အများကြီး problem တွေရှိရဲ့အဲ့တော့ဒီပုံမှာဆိုလို့ရှိရင်ကျွန်တော်တို့ဒါတိတ်ပြီးတော့ကျွန်တော်ပြဿနာမရှိဘူးဒီပုံကျွန်တော်အလားတပုံဖြစ်ဒါပြင်ရအောင်ပါတော့အဲ့တော့ကျွန်တော်မလုပ်မလဲအစောဆုံးကျွန်တော်တို့ hue and saturation adjustment တွေအားကိုကျွန်တော်ခေါ်လိုက်ပါကော်ပြီးလို့ရှိရင်ကျွန်တော်ဘာလုပ်လဲဒီ hand tool ကိုယူပြီးတော့ကျွန်တော်ဒီအင်းကြီးပေါ်မှာကလစ်ထောက်လိုက်ပါထောက်ပြီးလို့ရှိရင်ကျွန်တော်ဘာဆက်ဖြစ်သွားလဲဆိုတော့ဒီ master ဆိုရဲ့နေရာကြီးက red ဆိုပြီးတော့ color ကိုကိုစားပြီး channel ကြီးဖြစ်သွားတယ်အဲ့တော့မှကျွန်တော်ကဒီ hue slider ဘာကြီးကိုကျွန်တော်တင်ပြီးတော့ဒီ saturation ကိုလည်းကျွန်တော်တင်ပြီးတော့အဲ့တော့ zoom ဆွဲကြည့်မယ်နော် saturation ကိုကျွန်တော်အများကြီးမတင်နိုင်ရတယ်ကျွန်တော် select လောက်ထားနေအောင်တိတာလောက်ထည့်ရဲ့အထိပဲကျွန်တော်တင်လို့အဆင်ပြေရပါတော့ကြာပြီကျွန်တော်ဒီနေရာမှာဒီလိုပဲတင်လိုက်မယ်30ပဲကျွန်တော်ထားလိုက်မယ်ကျွန်တော်မျက်စိမှာမြင်နေဟာပေါ့နော်အဲ့ပြီးနောက်ဆုံးအဆင်ကဘာလဲဆိုတော့ဒီ color range ပါလေပေါ့နော်အဲ့ color range ပါလေကိုကျွန်တော်ကစားပေးလို့ရှိရင်ဘယ်နေရာကို select လုပ်ထားပြီးတော့ဘယ်နေရာကြီးဘယ် color ရောင်းမျိုး reset drop မလဲဆိုအောင်ကျွန်တော်သိနိုင်မယ်တကယ်လို့ဒီ color range ကို expand ဖြစ်တဲ့ဒီချဲနိုင်တယ်ဒီပုံမှာရနိုင်တယ်သူရဲ့အင်ဂျီပေါ့နော်မျက်စိရဲ့ညောင်ပြောနေလို့ရှင်သူရဲ့ဝတ်နိုင်တဲ့ကာလာအများကြီးနဲ့အင်ဂျီပို့ပြီးတော့ရတယ်ပေါ့နော်သူကာလာရဲ့အများကြီးနဲ့အင်ဂျီအယောင်အများကြီးသူဝတ်လို့ရမယ်ဗျာ
ါဆိုရှင်ကျောင်းအဆင်ပြေပြီဆိုလို့ရှင်ကျောင်းဘာလို့မလဲ saturation ကိုပထမပုံမှာလိုပဲကျွန်တော်0ထား0ထားဟုတ်ပြီအဲ့ကျွန်တော်ဒီကောင်လေးကိုအပွားဟူးစလိုက်တာဘာလေးကိုကျွန်တော်ကစားပေးခြင်းအားဖြင့်သူ့ရဲ့အင်ဂျီကိုကျွန်တော်အခုလိုပဲအများကြီးဝတ်လို့ရသွားတယ်လို့ကျွန်တော်ပြောလို့ရရလူချင်းမျိုးတော့ဘယ်လိုထင်လဲမသိဘူးကျွန်တော်ဒီသူ့ရဲ့ဘောင်ဝင်နဲ့ range အတွင်းမှာ select လုပ်ထားရဲ့ range အတွင်းမှာပေါ့နော်ကျွန်တော်ဒီ color range လေးကိုကျွန်တော်တက်နိုင်အောင်ချဲ့ပြီးတော့ကစားပေးခဲ့တယ်ကစားပေးခဲ့ခြင်းကြောင့်ပို့ပြီးချဲ့နိုင်ခဲ့တဲ့အတွက်ကြောင့်ကျွန်တော်ဒီပုံကတုံးနေမှာကျွန်တော် color အများကြီးကျွန်တော်ပိုင်ဆိုင်နေဒီကောင်ကနည်းလေဒီမှာအရှောင်ထွက်နိုင်တဲ့ result ကဒီကောင်လေးကကျင်းတဲ့အတွက်ကြောင့်မို့လို့ဗျာကျွန်တော်ပြောချင်တာဒီကောင်လေးကကျင်းတဲ့အတွက်ကြောင့်မို့လို့ဒီအောက်က color ရနိုင်တဲ့ color လေးကလည်းနည်းသွားမယ်အဲ့ color လေးကမန်တစင်တီ hue saturation ကစားရဲ့တုံးပုံမှာတက်ရောက်တဲ့အတွက်ကြောင့်မို့လို့ဒီကောင်ကျင်းသွားရင်ကျွန်တော်တို့ဝတ်နိုင်တဲ့အင်ဂျီအခြေတို့ကပုံနေတယ်ပေါ့နော်ဥမာလိမ္မော်ရောင်နဲ့အပြာရောင်ဝတ်လို့ရမယ်ဆိုလို့ရှိရင်ကျွန်တော်လိမ္မော်ရောင်တရောင်နဲ့ဝတ်လို့ရတာမျိုးပေါ့နော်နောက်ပိုင်းကျရင်ကျွန်တော် theory နဲ့ဆက်ပြီးတော့သင်ပေးပါမယ်ပေါ့နော်ကျွန်တော်မပြင်းခဲ့ရင်ပေါ့နော်ကျွန်တော်လည်းအချိန်ရခဲ့ရင်လို့ပြောတာပါဟုတ်ပြီအဲ့တော့ကျွန်တော်ဒီလိုမျိုးအင်ဂျီကိုကျွန်တော်တို့ဘာရောင်ထားရင်ကောင်းလဲဒီမှာဆိုလို့ရှိရင်ကျွန်တော်အနှဲရောင်လေးလည်းဟုတ်တယ်ကျွန်တော်အနှဲရောင်လေးလည်းကျွန်တော်ထားလို့ရတယ်ဟုတ်ပြီကျွန်တော်ဒီရောင်ထားလိုက်မယ်ဒီရောင်ထားမယ်ဆိုရင်ကျွန်တော် before afterbefore after ပေါ့နော်တကယ်လို့ကျွန်တော်တို့ရဲ့ engine ရဲ့အရောင်ကတခြားနေရာယူပါတက်ရောက်နေသေးတယ်လို့ထင်လို့ရှိရင် mask off ပြီးတော့ကျွန်တော်ဒီအရောင်လေးနဲ့ကျွန် mask လေးနဲ့ကျွန် light ချလိုက်မယ်ကျွန်တော်တေးချာလေး light ချပေးပါဟုတ်ပြီဟုတ်ပြီကျွန်တော်နောက်ဆုံးမှာကျွန်တော်ရဲ့ပုံကိုကျွန်တော် before after ပုံနဲ့ပြုတ်ပြင်တဲ့ပုံကိုကျွန်တော်ဒီလိုရပြီအဲ့ဒီမှာကျွန်တော်နောက်ထပ်အချိန်လေးရှိနေတော့ကျွန်တော်နောက်တစ်ခုတွားလိုက်မယ်ဘာလဲဆိုတော့ကျွန်တော်အမြန်ပေါ့နော် shit ဒီကျွန်တော်တို့ရဲ့ gradient tool လေးကိုခေါ်ပြီးတော့ကျွန်တော်ပုံမှာအလှဒါ variable လေးကိုကျွန်တော်အမြန်ဆုံးလုပ်ပြနိုင်မယ်ဟုတ်ပြီအဲ့တော့အားလုံးကျေးဇူးတင်ပါတယ်ဆိုတော့ဘာသင်ပေးခဲ့လဲဆိုတော့ဒီ color တွေကိုကျွန်တော်ဘယ်လိုအရောင်ကနေဘယ်လိုချိန်မလဲဆိုတာနဲ့ပတ်သက်ပြီးကျွန်တော်သင်ပေးခဲ့တယ်ပြီးရှင်ကျွန်တော်ပုံနှပုံမှာကျွန်တော်နမူနာကျွန်တော်ပြခဲ့ဒီပုံမှာဆိုလို့ရှိရင်ကျွန်တော် challenge တွေအများကြီးရှိရပေါ့နော်ဒီနေရာလေးကိုကျွန်တော်ပြန်ပြီးကုထားရင်ဒီပုံမှာဆိုလို့ရှိရင်ဒါဒီပုံကတိတ်ပြီးတော့ပြဿနာမရှိဘူးနော်လူချင်းမျိုး ID နဲ့လုပ်တဲ့ပုံနဲ့ဒါအမျိုးမျိုးဒါchallenge ဖြစ်နိုင်တယ်ပေါ့နော်အဲ့တော့တောင်းတောင်းမတူတောင်းတောင်းဒီအောက်က color range တွေတာတူမှာမဟုတ်ဘူးအဲ့တော့ဒါအားလုံးပဲအဆင်ပြေကြပါသေးလို့ဟောဖြစ်နေတယ်ကျွန်တော်ရဲ့ page ကိုလည်း like follow လုပ်ထားပေးကြပါပြီးတော့ကျွန်တော်ကျူးမှာလည်း channel ထောင်းထားရယ်ပေါ့နော်ဒါလို့ကျူးမှာလည်းကြည့်နေတယ်ဆိုလို့ရှိရှင်ဒါကျူးမှာလည်း subscribe လို့ဒီဒါယူထားပေးပါလို့ကျွန်တော်ပြောချင်ပါတယ်ဟုတ်ကဲ့အားလုံးကိုကျေးဇူးတင်ပါတယ်အားလုံးပဲအဆင်ပြေတဲ့ဒီကောင်းလေးရဲ့လေးပိုင်ဆိုင်နေပါစေလို့ကျွန်တော်ဆူတောင်းပေးလိုက်ပါတယ်အားလုံးကျေးဇူးပါခင်ဗျာခုဘောင်းစ်တစ်ခုချလာမယ်ဟုတ်ပြီဘလို့ရအောင်အတန်းချက်ကုစီဖို့ပေါ့နော်ဒီ Photoshop ကနေပြီးတော့သူတို့ software ထုတ်တဲ့ကုမ္ပဏီကနေပြီးတော့ကျွန်တော်တို့ကဒူးတောင်ဖြစ်နေ sorry